ဒီစီဇန်ကိုကြည့်ရှုပြီးជីနူအားရဖြစ်ရလေးအောင်ရိုက်ကူးတင်ဆက်ပေးလိုက်တာဖြစ်ပါတယ်ကြည့်ရှုအားပေးနေကြတဲ့မိဘပြည်သူပေါင်းကိုယ်ကြမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါသည်ခင်ဗျာ ဆရာရဲ့ဘဝအကြောင်းတစ်စိတ်တစ်ပိုင်းကိုလည်းအငိမ့်စားပါမောက္ခဖြစ်တဲ့ဒေါက်တာတော်ကြည်ကြည်သိန်းကလည်းအခုလိုရှင်းပြသွားခဲ့တာဖြစ်ပါတယ်အခုကွဲရတော့ဒေါက်တာအလက်ဇန်ဒါမြင့်စွမ်းဆိုတဲ့မြန်မာလူမျိုးပါပဲเนาะလွန်ခဲ့တဲ့ 20ရက်ကတိုတည်းလဲကိုကြီးချင်းနဲ့မြန်မာနိုင်ငံကဆရာဝန်အငယ်လေးတွေပေါက်ဆလေးတွေရောဖြစ်ပြီးသားဆရာဝန်တွေအကုန်လုံးကသူ့ဘဝဖြစ်စဉ်သူပြောပြတယ်သူဒီမရှက်ဖဲနဲ့ငငယ်တုန်းကเนาะအဖေဆုံးသွားပြီးတဲ့နောက်ပိုင်းအမေကကလေး၅ယောက်နဲ့ရှင်းရှင်းရဲနဲ့သူတို့လုတ်ခဲ့ရတဲ့ပုံအမေရိကရောက်တော့လဲ culture shock เนาะတဘာဝမတူတဲ့အဖြူတွေကနှိမ်တာသူဘယ်လိုစူးစမ်းပြီးပတ်စံမရှိတဲ့ဘဝနဲ့ $35နဲ့ ဘယ်လိုဆေးချောင်းတက်ခဲ့တယ်လူနာတွေကိုမိသားစုတစ်ဖွဲ့သူဒီ ဆက်ဆံတော့အဖြစ်အဖြူတွေတောင်မှသူ့အရန်လေးစားပြီးတော့ top award ပေးလိုက်တယ်เนาะဒီအောင်မြင်မှုတွေသူရရှိခဲ့တယ်ဒါပေမဲ့သူပြောပြတဲ့သူ့ဘဝလမ်းကြောင်းကတော့တော်တော်ရုန်းကန်ခဲ့ရတယ်ဆိုတာကိုသူကမရှက်မကြောက်အကုန်ပြောပြတယ်เนาะဒီကကလေးတွေအကုန်လုံးကအတူယူနိုင်ဖို့เนาะနောက်ပြီးတော့လဲဟို motivation ရှိဖို့ inspiration ဖြစ်ဖို့သူဒီသူ့ဘဝဖြစ်စဉ်နဲ့ပြောပြပြီးတဲ့နောက်ပိုင်းမှာအဓိကကတော့သူက kidney specialist ပေါ့เนาะသူဒီဟိုကဟိုကြောက်ကမကောင်းလို့ရှိရင်သွေးလဲရတယ် dialysis ခေါ်တယ် အရန်စေးကြည့်တယ်အဲ့ဒါကိုအခုမကြခင်ပတ်မောက္ခကျုံနေလဲသူဆွေးနွေးအောင်မြန်မာနိုင်ငံမှာဈေးမကြီးပဲနဲ့လူတိုင်းလူတိုင်းကဆင်းရဲသည့်ဖြစ်စေချမ်းသာသည့်ချမ်းသာလဲပဲပတ်စံအရန်ကုန်တယ်ဆိုတော့အထူးသဖြင့်เนาะမတတ်နိုင်တဲ့လူတွေကဒီကြောက်ကတ်ကိုမှမဆေးကြောရင်တေးရမယ်ဘဝရှိတယ်အဲ့ဒါသူအဲ့ဒါကိုဖွံ့ဖြိုးအောင်သူလုပ်ပေးဖို့လာတာပါဟိုတိုးတက်လာတဲ့ဟိုမြန်မာပြည်ရ
เนาะดูขึ้นในขณะเจ้าเจ้าก็บอกมาสวยจริงจนเราอะคือล้อล้อเสียงนี้ท่ามาได้ปีอะไรตัวเราที่ปั่นบูร่าเนาะยังได้ใส่ไม่ให้ตัวปั่นบูร่าคือจนเราเจ้าก็สาธุราสวยจริงจนแต่ในงานเราอะคุณรู้ปีว่าตัวปั่นบูร่าได้ขนาดจนตัวเราลิ้วหลานเนี่ยจนเราอาชีพเนาะไอ้เราลิ้วหลานเนี่ยในขณะจนเราเสด็จลิ้วหลานเนาะที่ดูจากทับีอาบีมาสวยจนเราลิ้วหลานเนี่ยจนเราเสียดูเรียตัวเราโตไปจนเราหนักหนาไม่ดูอะไรตัวเราโตไปเนาะโตได้ขนาดจนเราตัวอะ
kawama hemodialysis lou de chono le lou nai ne kawama online ecf lou de chono lou nai ne no chono kawama renal transplant lou da ne chono lou da le shi america ma shi ni de renal transplant ye omi mu nou da ri ne bama yi ma lou da le renal transplant omi mu nou da lo ti de ka ma ma taim yei me no chok ka kaung la da no no luna atet shin ne nou ni da ri ko long ga chono korea ma chono renal transplant ye myanmar pyo taw pyo da li ko no su lo jin na ro no cb ni chono nai ga ma le lou nai ne ဒါပေမဲ့ပြောနေမှာဘာလို့လဲဆိုတော့ဆီယမ်မအင်အားတွေလိုမယ်เนาะပစ္စည်းအင်အားတွေလိုမယ်နောက်ကเนาะဟိုတခြားအင်ဖရာစထရက်ချာတွေတက်လာဖို့လိုလာတယ်အဲ့ဒါတွေဒါပြေဆုံးလာရင်တော့ကျွန်တော်တို့လည်းမလုပ်နိုင်ကြအကြောင်းပြုနောက်ခုခေတ်ကလေးတွေကလည်းဒီဟိုနည်းနည်းဟိုဘယ်လိုပြောလဲဆိုတော့ဟိုတို့ကမတော်ဘူးလို့ပြောတဲ့လူတွေဟုတ်ပါတယ်ရှိတယ်မတော်တဲ့လူတွေရှိပြီးတော့တော်တဲ့လူတွေအများကြီးရှိတယ
ne the group ka jaro ba ma thai sait mwin sa u tu game show me ba lu mwin na me nen ne de a chain tai aw me bo no ai lu la shi de lo ta phe ma le be de ge go go sao cha bi yo chou sa ni bi yo de ge go no quality kaung ne chaung sa ni le shi do tu lu ri go chano ra mi daw hnao bi bu ro lu me the chain ne ma be tu lu ne du du khna aku lu bo nai ngai ya chano tang ngai chin ni le shi ye di lu ri ya la bi yo chano ri ne pu paw sao me so be da le be kaung ma no di ya ne chano ra ဒီရာနဲ့ကျွန်တော်ကနိုင်ငံဟိုပြန်ပြီးတော့လဲပို့တိုးတက်လာမယ်ကျွန်မြန်မာတဲ့ရှေ့လျှောက်ကတော့တိုးတက်မှာအခုလည်းဒါသွားနေပြီပြောလို့ရတယ်အရှင်ဟိုတော်တော်ရလာပြီလို့ကျွန်တော်တို့မြင်ပါတယ်เนาะโอเคပါဆရာဒီတော့ဟိုအခုလိုမျိုးပေါ့เนาะအချိန်အမလက်တဲ့ကြားရရနေပြီးတော့ပြောကြပေးရဆရာကိုကျွန်တော်စကိုင်းနဲ့ကြမ်းမိုက်ချန်နယ်ကိုစားရောပြည်သူများရဲ့ကိုစားရောဆရာဝန်များရဲ့ကိုစားရောထူးပဲကျေးဇူး
ကနေပြီးတော့အရှိန်ဟုန်နဲ့တော့တိုးတက်လာမယ်လို့လည်းကျွန်တော်ခံစားမိပါတယ်ဒီဆရာရဲ့အတွေ့အကြုံပေါ့ဆရာဟိုအမေရိကန်မှာရှိတဲ့လူနာတွေနဲ့ဗမာပြည်မှာရှိတဲ့လူနာတွေပေါ့ဘယ်လိုယောဂါတွေဖြစ်များတယ်လဲပေါ့ဒါတွေလည်းသုံးသပ်ပေးပါဆရာအရင်တော့ဗမာပြည်မှာအဲ့ဒီဟိုပေါ့ဟိုယောဂါပိုးကြောင့်ဖြစ်တဲ့လူနာတွေတော်တော်များတယ်အခုကပြနမိုနီးယားဖြစ်တာလို့အဆုတ်အေးပါတယ်အဆုတ်အေးပ
ဒီလိုတက်တာတော့ဒီချမ်းတန်လဲနိုင်ငံမှာရှိတဲ့ယောဂါလေးတွေသူတို့ရလာတယ်အထူးသဖြင့်အစီသက်အစီမြားတယ်နှလုံးတွေးကြောပိတ်တယ်ဦးနှောင်းတွေးကြောပိတ်တယ်လေဖြတ်တယ်နှလုံးဟိုနှလုံးအတက်ကြတယ်ဟိုဘာလဲဟိုနှလုံးအတက်ဆိုဟာအတက်ပေါ့နော်ဟာအတက်ဆိုတော့အဲ့ဒါတွေပေါ့လေအဲ့ဒီကြောက်ကပြတ်တယ်အဲ့လိုပေါ့စီကျူတွေများများဖြစ်တယ်ဘာလို့ဆိုစားသောက်မှုနဲ့ အဲ့စားတော်များများတက်ဆိုင်တယ်လေ။နောက်အဲ့ဒါတွေကိုကရှောင်ရှားနိုင်မယ်ဆိုရင်ကျိုတင်ကောက်နိုင်မယ်ဆိုရင်အများကြီးကောင်းပါတယ်။အဲ့လိုကျိုတင်ကောက်ကဘူးလေအရေးကြီးတယ်လေ။ဘာလို့ဆိုတော့ပုံမှန်ပြတိုးတက်လာတော့အရင်ကမဖြစ်ဘူးတဲ့ယောဂါလေးအကုန်လုံးစပြီးတော့ဖြစ်လာပြီလေ။အဲ့အဲ့ဒါတွေကိုကျွန်တော်ကသတိထားမိတော့အဲ့ဒီအတွက်ကျွန်တော်ကြမ်းမိုက်ဟောပြောပွဲလုပ်ပေးတာပါ။ဟုတ
ဘယ်လိုမျိုးဟိုဟိုပေါ့ဟိုကျမရေးအောက်ကူပြီးလုပ်ငန်းလေးတွေလောက်သွားမလဲပေါ့နော်ဒါလေးလည်းသိပြတယ်ခင်ဗျအဲကျွန်တော်ကတော့ဟိုပါလေဟိုဟိုလူလူတွေ့တွေအတွက်လုပ်ပေးခြင်းတယ်လေနော်ဒီကဆေးရုံတွေလိုအပ်တာတဲ့ကျွန်တော်ကဟိုပံ့ပိုးပေးခြင်းတယ်လေပညာရေးဘက်ကတခုပေါ့လေနောက်က training ပေါ့လေ training ဆိုတာသင်ပေးတာပေါ့နော်ဟိုသင်ပေးတဲ့အပိုင်းရတဲ့တခုပေါ့လေဆရာဝန်လေးရောဆေးကျောင်းသားလေးရောအဲနောက်ပိုင်းကျွန်တော်ကဟိုစိတ်ကူတာလေအမေရိကန်နဲ့တင်းနေဆိုတော့ဝေးတယ်လေဝေးတော့ကျွန်တော်တို့ဒီအင်တာနက်ရတဆင့်နော်ဟိုပါပေါ့အဲ့ဒါကိုကျွန်တော်ကတယ်လီကွန်ဖရင့်ပေါ့ဟိုဝိုင်းပွဲကျွန်တော် conference လုပ်ပုံမှန်လုပ်ပေးလို့ရပါတယ်တစ်ပတ်တစ်ခါနှစ်ပတ်တစ်ခါအဲ့လိုမျိုးပေါ့လေဟိုဆေးကျောင်းနေလဲကျွန်တော်လုပ်ပေးလို့ရပါတယ်အဲ့ဒါတော့ကျွန်တော်ဆွေးနေပါတယ်လုပ်ဖို့စီစဉ်ထားပါတယ်အဲ့တော့အဲ့ဒီမှာရှိတဲ့ဆရာမလေးပေါ့အလုပ်ကိုပိုင် GP လေးပေါ့လေကိုပိုင်အလုပ်လုပ်တဲ့ဆရာဝန်လေး General Practitioner ပေါ့အဲ့ဒီသူတို့ရဲ့အတွက်လည်းကျွန်တော်စီစဉ်နေပါတယ်
teaching and make on it through general Wawali to consultation. What consultations are general Matilari or Sunni generally she, Sunni Ruyang, a little teleconference in the local season she got there. Now by nature, you know, Chaka Tukusura, you know, Dima, Chaka Nepatade Wawali who. လိုရတာလေးကျွန်တော်ဝိုင်းပြီးတော့အခုလုတ်ပေးနေပါတယ်။နောက်ကြောက်ကဟိုဒီကြောက်ကပြည့်ရင်သူကဟိုကြောက်ကဆေးရပါတယ်။သွေးဆေးရတာပါလေ။အဲမဆေးရင်သူကကြာရင်သေးတော့ဆိုတော့အဲသွေးအဲဆေးတဲ့ကိစ္စအရတော်တော်လေးကိုဈေးကြည့်ပါတယ်။တောင်းတောင်းလူမတက်နိုင်ဘူးလေ။ဒါဆိုတော့ပုံကြဆေးတိတ်များတော့ဟိုလုတ်တင်းတလောက်မလုတ်နိုင်ဘူး။ဆိုတော့အဲ့ဒါကိုကျွန်တော်ဝိုင်းပြီးတော့ကုညီပေးနေပါတယ်။ဟိုပ
ဟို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 ဟ
ตีบิรอตรุช่องเต้นน่ะดิช่องอ่ะมั้ยโหซ่องเต้นน่ะดิช่องอ่ะบ่โหช่องเต้นน่ะช่องอ่ะมั้ยสรแล้วจนเราโหอสีเมียได้อาสาสาซ้ายเองอสีเป็ดยอกาขึ้นมั้ยไอ้อะไรตัวช่องอ่ะมั้ยเนาะวาระเกษาเอาเด้ตรุเปียงตรุจู้ซ่าอ่ะมั้ยเออดิโหเนาะจำใหม่เนี่ยไม่ยินยอมเอาซ่าเอาเด้ตรุติ่งตัดไหนตลอดช่องจิ้มมั้ยสรอยู่ดิจำใหม่อะอายผู้ภิรอก้าวล่ะหน่อยบาเด้ อชูรีช่อซ่าเนี่ยซิจูผิดฉินเนี่ยหลูว่าได้หลูส่วนอชูช่อซ่าเนาะสออชูรีเมียๆซ่าเองซิจูเมียๆผิดเลยดิเนาะงานเนี่ยตะเยจีละงานซ้าได้หลูดิเมียรอตุยรุดิยังผิดเลยตุยรุดผิดเนาะနှလုံးตั้วถี่เลยอุณหภูมิจ่อผิดเลยสอไอ้อะไรส่วนไอ้อะไรเนี่ยไม่เต็มไม่เต็มไถ่ได้เต็มเลยสอไอ้หลูนาเนี่ยพอบ่จ้ํามาอีโหติตีบัวเลยตลอดเยจีบาเลยตีบัวเลยเล่จิบัวเลยเยจีเลยเล่จิบัวแค่เลยตีบัวเลยด้วยเลยตะเกเลติ โอเควาเซียโฮสกาပြောရတာလေအရင်ဆရာကိုမေးရတာလေပေါ့နော်မဟုတ်ပါဘူးရှင်နေโอเคဒီတော့ဆရာဘာပြောပြောဟိုအခုလိုမျိုးတွေ့ဆွမ်းတာလေပဲကျွန်တော်စကိုင်းနဲ့ကြမ်းမာရေးချန်နယ်ကနေပြောမှာဆရာကိုအထူးပဲကျေးဇူးတင်ပါတယ်ဆရာဆရာနဲ့အခုလိုမျိုးမေးမြန်းကိုရတာလေခုံလေးခုံယူမိပါတယ်ဆရာဒီတော့ဟိုပြည်သူများရဲ့ကိုစားရောဟလာဒီအားလုံးဆရာဝန်များရဲ့ကိုစားရောပေါ့နော်ဆရာကိုအထူးပဲကျေးဇူးတင်ရှိ
Siaya Twitch Miago, Shinlin Pyongcha Tobide Kamaro, Metabolic Syndrome Go, Belukuda Yamale, Jetanariga Barile Sure, Treatment of Metabolic Syndrome and Complications Re Jango, Shinlin Pyongcha, Pucha Tora Pibarekya. So complication at So, cancer, stress, smoking, and a good couple. I don't know how to do it.
So, carbohydrate, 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 carbohydr